ဘေးရင်ဆရာအောင်ချစ်ပူကိုဟာတာတယုတ်ဆောင်ဒိန်းတောင်ရဲ့သမီးဒိန်းပူပူတောင်ခေါ်မတ်မြတ်နိုးဦးကကာယင်ဒရေပျက်စီးစေရန်လက်ရောက်ကျူးလွန်မှုအပါအဝင်ပုံမှန်နှစ်ခုနဲ့စမ်းကြောင်းရဲစခန်းမှာအမှုဖွင့်လိုက်ပါတယ်ပြေဖြိုးကျော်သတင်းပေးပို့ထားပါတယ်ရှင်ဒိန်းပူပူတောင်ခေါ်မတ်မြတ်နိုးဦးကပုံမှန်354မိမကာယင်ဒရေပျက်စီးစေရန်လက်ရောက်ကျူးလွန်မှုနဲ့ပုံမှန်506ရာဇဝတ်မကင်းတဲ့6လမ်းမှုတို့နဲ့ဖေဖော်ဝါရီလ9ရက်နေ့မှာအမှုဖွင့်လိုက်တာပါလွန်ခဲ့တဲ့6နှစ်ခန့်ကဘေးဒင်းဆရာအောင်ချစ်ဖို့ဟာလိန်ပိုင်းဆိုင်ရာကိုထိလက်ရောက်ကျူးလွန်ခဲ့တဲ့အပြင်လက်ရှိမှာတခြားမိန်းကလေးတွေကိုလည်းကျူးလွန်မှုတွေမြင်တွေ့နေရတာကြောင့်တိုင်ကြားခဲ့တယ်လို့ဆိုပါတယ်။တိုင်ကြားဖွင့်တဲ့နေ့မှာတိုင်ကြားသူအမျိုးသမီးပါဝင်ထိခိုက်ဒဏ္ဍာရသူအမျိုးသမီး6ဦးကရန်ကုန်မြို့စမ်းကြောင်းရဲစခန်းကိုလာရောက်ခဲ့ပါတယ်။ဘာလို့မအော်လဲဆိုတော့အကြောင်းပြချက်ရှိတယ်။သူကဒီလိုမျိုးအော်လို့ရှိရင်ပြောလို့ရှိရင်အဲဒီခုအတက်အနေရဖြစ်ဖြစ်စေဆောင်ဝဲတင်နေတဲ့အချိန်ပါပဲဖြစ်စေဆောင်ဝဲကြတယ်ပြီးတော့အချိန်ရင်းဆိုလည်းဘာညာဘောအဲတော့ကကလေးဆိုတော့ကြီးရပါရဲ့ပြီးရင်ကျေးဇူးလို့ရှိရင်လည်းကြာချုံးပါညာဒီလိုမျိုးချိန်ချောက်လို့မဟုတ်ဘူးလေမိန်းကလေးနှစ်ယောက်လာလို့ဒီလာရေးတဲ့ညီမလေးတဲ့လိုအပ်လို့ရှိရင်အမားတို့ရှိရဲတဲ့အမကိုယ်တိုင်လည်းခံရတယ်ပြီးတော့အမတငယ်ချင်းတွေလည်းရှိရဲတဲ့ကိုယ်ခံရတာအမတို့လိုအပ်လို့ရှိရင်လာပြီးတော့ညီမလေးဝင်းရံပြင်မယ်တဲ့ဆိုပြီးတော့ကိုမမှန်တာအဲ့မောက်တော့အပ်ထားတယ်စကားတော့ပြောတာရမအဲ့မောက်ခုတည်းတော့ reply မပြန်ဘူးဟုတ်ကဲ့ကိုရက်ကြီးဖျားမှာဘေးဒင်ဟောကန်ဖွင့်ထားတဲ့ဘေးဒင်ဆရာဦးအောင်ချစ်ဖို့ဟာဘေးဒင်လာကြည့်တဲ့မျိုးသမီးငယ်လေးတွေအပေါ်လိမ်မိုင်းဆိုင်ရာကျူးလွန်မှုရှိတယ်လို့သတင်းတွေ online မှာပြန့်နေနေတာကြောင့်ဘေးဒင်ဟောကန်ပိတ်ထားရတဲ့အပြင်ထိခိုက်နစ်နာမှုတွေရှိတာကြောင့် Facebook မှာပေါ်ပြတဲ့ကိုဖြိုးဝေဝင်းနဲ့တခြားမိန်းကလေးတို့ကို66ကားကြီးဆက်သွယ်ရေးဥပဒေနဲ့အမှုဖွင့်ခဲ့ပါတယ်။လက်ရှိချိန်မှာဘေးဒင်ဆရာအောင်ချစ်ဖို့ကကိုထိလက်ရောက်ကျူးလွန်ခဲ့တဲ့ဆိုပြီးပြန်လည်အမှုဖွင့်မှုတွေထပ်မံပေါ်ပေါက်လာတာပါ။အဲ့ဒါတသက်မဟုတ်ဘူးလေ။ဟုတ်လား။နောက်ဆုံးကိုလုံးမယ်ဆိုရင်လုံးကြင်နေတဲ့ဆိုရင်ဘင်းဆရာတယောက်ကိုကိုမကျင်နိုင်ဘူးဆိုကြပါစို့။မကောင်းတဲ့မိန်းကလေးတွေမကောင်းတဲ့မိန်းကလေးက KCB မှာဆက်ဘာညာမိန်းကလေး9ယောက်10ယောက်လောက်ခေါ်ပြီးတော့ပတ်စံပြီးထည့်လိုက်မယ်နင်တို့အဲ့လိုလုပ်ပါတယ်ပြောအဲ့ဒါအမှုခိုင်းလုံးမလားခိုင်းလုံးလေအဲ့တက်တယ်မဟုတ်ဘူးအပြန်လန်တိုင်ကြားမှုတွေဖြစ်ပွားနေချိန်မှာနှစ်ဖက်စလုံးကတရားဥပဒေတိုင်းတရားမျက်မျက်တက်တက်ဖြစ်ချင်တယ်လို့မီဒီယာတွေကိုပြောဆိုပါတယ်ကျွန်တော်ပြည်ဖြိုးကျော်ပါအဲ့ဒါထွန်းလာတာပဲဆရာကြီးပါ